ကျွန်တော်မန်ဝါတွေစုံစည်းနေအောင်ဖတ်ခဲ့ပူပါတယ် action drama romance ဒါပေမဲ့အခုနောက်ပိုင်းထွက်တဲ့မန်ဝါတော်တော်များများ solo leveling လို့ system နဲ့ level တင်ရတာတော့ဟုတ်ရင်ဟုတ်အဲ့လိုမဟုတ်ဘူးဆိုရင်ကမ္ဘာပေါ်မှာ K-pop တွေပွင့်လာပြီး monster တွေနဲ့ fire တာတို့အဲ့လိုမျိုးစင်တူဇလန်တွေကများတယ်ဒါပေမဲ့အခုဗီဒီယိုမှာတော့အဲ့လိုဘလော့မျိုးနဲ့လုံးဝမဆိုင်တဲ့မန်ဝါတစ်ခုကို review လုပ်ပေးတော့မှာပဲဖြစ်ပါတယ်ဗီဒီယိုလေးကိုစလိုက်ကြအောင်ဇလန်ချင်းကိုနည်းနည်းပြောရမယ်ဆိုရင်တော့ဒီမန်ဝါရဲ့ main character နဲ့စကြတာပေါ့သူ့နာမည်က Kim Do-ja လို့ခေါ်တယ်သူက introvert တယောက်ဖြစ်ပြီးပေါင်းတင်လည်းမရှိစော်လည်းမရှိတဲ့လူတယောက်ပေါ့သူက online ကနေဝတ္ထုရှည်တစ်ပုဒ်ကိုစောစောလန်းလန်းဖတ်နေတဲ့လူတယောက်လည်းဖြစ်တယ်ဘယ်လောက်ထိစောလန်းလန်းဆိုရင်အဲ့ဝတ္ထုစထွက်တဲ့နေ့ကလေးကစပြီး10နှစ်လောက်ကြာတဲ့အထိတစ်ပိုင်းမှမလို့ပဲအဆုံးထိပြအောင်ဖတ်ခဲ့တဲ့လူတယောက်ဆိုရင်လည်းမမားပါဘူးအပိုင်းရင်လည်းတိတ်မများပါဘူးအပိုင်းပေါင်း300ကျော်လေးပဲပါတာပါအစားပိုင်းမှာတော့အဲ့ဝတ္ထုကိုဖတ်တဲ့လူတွေရှိပေမဲ့လည်းနောက်ပိုင်းမှာဖတ်တဲ့လူတွေတဖြည်းဖြည်းနည်းလာပြီးခင်တို့ကြတယောက်တည်းကပဲအဆုံးထိပြအောင်ဖတ်ခဲ့ပါတယ် Few moments later သူဝတ္ထုရဲ့နောက်ဆုံးပိုင်းကိုဖတ်ပြီးချင်းမှာပဲလူစီလာရဲ့ယထာဆက်ပြက်ပြီးရပ်သွားခဲ့တယ်အဲ့ဒီအချိန်မှာပဲသူဝတ္ထုဖတ်ထားတော့သိထားတဲ့နာမည်နဲ့မင်းစားလေးတစ်ကောင်ပေါ်လာပြီးတော့အခုလိုမျိုးလူတွေတေချေပြီးရုံးဝင်းဆန်ခတ်ဖြစ်နေတဲ့အချိန်မှာခင်တို့ကြာနားလည်လိုက်တာနှစ်ခုရှိတယ်ပထမတစ်ခုကသူတို့ရဲ့ကဘာကြီးကသူဖတ်ထားတဲ့ဝတ္ထုတွေကလို့ကဘာကြီးဖြစ်သွားပြီဆိုတာရယ်နဲ့နောက်တစ်ခုကတော့ဒီကဘာပြက်ကြီးမှာနောက်ပါဆက်ဖြစ်မလဲဆိုတာကိုသိနေတဲ့လူကလည်းသူတယောက်ပဲရှိရဆိုတာရယ်ပေါ့လုံးဝ absolute cinema Nice ဒီမှာခင်တို့ကြာဝတ္ထုဖတ်ထားတော့သိရတဲ့အချက်လက်တွေကိုသုံးပြီးဘယ်လိုမျိုးအသက်ရှင်သန်အောင်ကြိုးစားမလဲဆိုတာကိုအထူးကမြင်တွေ့ရမှာပဲဖြစ်ပါတယ် action drama comedy fantasy အစုံပါဝင်တဲ့မောင်ဝအမျိုးအစားတစ်ခုဆိုရင်လည်းမမှားပါဘူးတစ်ပိုင်းဖတ်လို့ပြီးသွားတိုင်းနောက်တစ်ပိုင်းဘာဆက်ဖြစ်မလဲဆိုတာမှန်းဆလို့မရလို့တဲ့အထိကိုစိတ်ဝင်စားဖို့လည်းကောင်းပါတယ်အခုဗီဒီယိုကိုကြည့်နေတဲ့လူတွေထဲမှာလည်းဒီမောင်ဝကိုမဖတ်ရသေးတဲ့လူတွေများပါမယ်ဆိုရင်တွားဖတ်ကြည့်ကြဖို့အတွက် recommend ပေးပါတယ်မန်ဝါတိုက်တယ်လေးကတော့ Omniscient Review Point လို့ခေါ်ပါတယ်ဒီမန်ဝါကကိုရီးယားမှာတည်းမကနိုင်ငံတော်တော်များများမှာပါအတော်လေးလူကြံများတဲ့မန်ဝါ series တစ်ခုလည်းဖြစ်ပါတယ်ပြီးတော့လည်းဒီမန်ဝါက anime ဖြစ်နေလဲထွက်ရှိလာအောင်မှလည်းဖြစ်တယ်လို့အခုလာမယ့်2025ဇူလိုင်လထဲမှာလည်း live action movie အနေနဲ့ထွက်ရှိလာအောင်မှာပါဒီထဲမှာရည်စမ်းရှင်လည်းပါပါတယ် Mobile Legends ဆော်ရည်လူတွေဆိုသိမှာပါနေစမ်းအောင်စွန်းကိုခုံလဲပါတယ်ဟာ Oh my god Wow ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ဗီဒီယိုအသစ်တွေမှာလည်းဘယ်လိုမှမမျိုး review လုပ်ပေးသွားရမလဲဆိုတာ comment မှာတစ်ချက်လောက်မှန်သွားပြီးကြပါဦး君は気づいてないでしょもう愛に君は気づいてないでしょにほんわしかりちゃん